မင်းနဲ့ပဲအနာပဲအမြဲနေချင်သူမင်းအတွက်အမြဲတမ်းအပြေခံလူတယောက်လို့မင်းလေးကြိုက်တယ်လို့အနိုင်ယူသွားလိုက်ပါမင်းမို့လို့အမြဲတမ်းပဲအရှုံးပေးမယ်လို့မင်းလေးဆိုသမျှအမြဲလို့ခံသူပေးစားခြင်းလို့အချစ်ကိုခံယူထားလို့ကိုယ့်ရဲ့အချစ်ဟာအရာရာတိုင်းနဲ့နိုင်ရှင်ရင်အလုံးအသေးမွားပဲရှိလို့တလို့တစ်ချိန်ချိန်မှာ